မကွေးတိုင်းဒေသကြီးမုံချောင်းတလျှောက်ရှိမုံရမန်ရဲ့ကြီးအောင်ကြီးဝတ်တမန်ပျက်စီးမှုတွေနဲ့စကိုင်းတိုင်းဒေသကြီးချင်းမြင့်နယ်နယ်ဆက်ရဇဂျိုးဆဲအထက်ရှိတဘာဝမြေပြိုကန်တို့အတွက်ယခုလာမဲ့မိုးရသည်တမ်းမီအများဆုံးလုံဆောင်ဖို့ပြည်တော်စုဆွေးရကိုတိုက်တွန်းကြောင်းဆိုကိုမေလ16ရက်နေ့ကကျင်းပတဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာမှတ်တမ်းတင်ခဲ့ပါတယ်။အဲဒီအဆိုကိုပလဲမဲဆန္
ထိခိုက်ခဲ့တဲ့ရေပိုလွှဲများပြန်လည်ပြုပြင်ရန်အတွက်မုံချောင်းရေပိုလွှဲအတွက်စက်တန်းထောင်900ကျီအောင်ကြီးဝရေပိုလွှဲအတွက်စက်တန်း3000ဆုစုပေါင်းစက်တန်း9000ရန်ပုံငွေရရှိပြီဖြစ်တာကြောင့်ရေပိုလွှဲတွေကိုထပ်မံတိုးချဲ့တည်ဆောက်မဲ့အခြေအနေနဲ့ပတ်သက်ပြီးလိုအပ်သလိုစီမံဆောင်ရွက်သွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဒုတိယဝန်ကြီးရဲ့ရှင်းလင်းမှုများအပြင်မှာအဆိုရှင်ပြည်သူလူ
ခဲ့တာတွေကိုဒေါခင်ဆားလိုင်ကသတင်းမီဒီယာတွေကိုအခုလိုပြောကြားခဲ့ပါတယ်။ဘတ်ဂျက်ကလေးကနေစပြီးဒီနေ့2016စက္ကန့်အထိဟိုဒါကဟိုကျွန်တော်တို့ကဟိုစမြောင်းဝင်ကြီးဌာနကိုကျွန်တော်တို့နေပေးပြီးသားပါ။အဲ့တော့ပေးပြတဲ့ငွေတွေက60ရာခိုင်နှုန်းနဲ့30 40ရာခိုင်နှုန်းကျန်နေသေးတယ်ဆိုတော့ဆိုတော့အခုဝင်းကြီးရှင်းပြတဲ့အတိုင်းဆိုလို့ရှိရင်တော့သူတို့ပြောချင်တာကတော့နောက်တစ်ထပ်ပြန်မှုရမှာဒါကိုပြီးအောင်ဆက်လုပ်နိုင်မယ်ဆိုတဲ့အခြေအနေမှာကျွန်တော်တို့မိုးကြောက်ကလည်းတိတ်မလို့တော့တဲ့အခြေအနေမျိုးမှာငွေမရှိသေးလို့မလုံနိုင်သေးဘူးဆိုရင်ဒါကျွန်တော်ခုနကပြောပြလိုပဲဒါလိုတဲ့ငွေဒီအကျန်နဲ့40ရာခိုင်နှုန်းနဲ့ကနေပြီးဒီရန်နဲ့ဆယ်လောက်ကိုဒါ30ဆိုတဲ့ဟာမျိုးတွေ30ကိုရတယ်ခုကတော့ဝင်းကြီးက6ဘီလီယံလောက်ပဲပုံငွေလို့ပြောထားတဲ့ဟာကဒီအသီးသန့်သူတို့ရမယ်အကျန်နဲ့ရမုံငွေတွေကဒီငွေကိုသုံးလိုက်ခြင်းအပြင်ကျွန်တော်တို့အလင်းမြန်ဆောင်ရွက်ပေးသွားနိုင်ပြီးသူလူမှုလည်းစိတ်ရေးကြမယ်ကျွန်တော်တို့လည်းဒီဆိုရင်ဒီမှာမျိုးရှော့ချနိုင်မယ်ကျွန်မဒီချက်လက်ကိုကျွန်မဒီကထားပြီးပြပါမယ်အဲ့ဒီနောက်မှာတော့အဆိုရှင်ဒေါခင်ဆန်းလိုက်ကအဆိုကိုလွှတ်တော်မှမှတ်တမ်းတင်စောင့်ကြည့်ထင်းသိမ်းပေးရန်ပြောကြားခဲ့ပြီးလွှတ်တော်မှမှတ်တမ်းတင်ကြောင်းဆုံးဖြတ်ခဲ့ပါတယ်